空对着龙尾嘞，他空空那样提到有变故，啥子 application 有被冻起龙尾啦？今天嘛咯，伊啊小米有啥乐队？小米人民的亲情提到有来得个咕噜呀，你有比较比到哪一批牌嘞？哎呀，从古北买碰嘛哟，来看买碰嘛吧，米五八的其他吧没？那古龙嘛米五八分别来没？伊啊提别碰那样的提别碰，古嘛提得转欧六那边他没？提碰啊咯，来看买碰提得转你有那样吧没？小米亲情古嘛提得转小米耍流那边来吧没？ဥစဉ်တော့သူကသူ့ဘူးဘေးမဲ့တပိုက်ကိုရှာနေပဲဖြစ်ပါတယ်အခုလိုမျိုးပေါ်လာရင်တော့နှိပ်လိုက်ပါအခုလိုမျိုးပေါ်လာပြီဆိုရင်တော့ကိုကြိုက်တဲ့ဒေတာတွေကိုရွေးချယ်ပြီးတော့ကူးယူလို့ရပါပြီရှင်ဒေတာနဲ့အလေးတွေပဲကူးပြလိုက်ပါမယ်နော်ပေါ်လာရင်ဒီလိုလေးနှစ်ခုနှိပ်ပေးလိုက်ပါပြီးရင်တော့ sample ဆိုတာလေးနှိပ်လိုက်ရပါပြီအခုဆိုရင်တော့ကူးယူလို့ပြီးသွားပြီပဲဖြစ်ပါတယ်ကျအခုနီလန်းလေးက Xiaomi ယူဇာတွေအတွက်တော်လေးအဆင်ပြေမယ်လို့ထင်ပါရဲ့နော်အခုလိုမျိုးဘူးတတရောက်ပဲရို့အမြဲတင်ဆက်ပေးတော့မှာဖြစ်တဲ့အတွက် Like and Follow လေးတွေကြောက်ပြုံးမေးနေအောင်နော်အားလုံးပဲနောက်ပြန်ဝင်ပြန်နေကြမယ်